ပါတဲ့กว่าများအလုံးကြမ္မာခြံတာကြပါစေဘေးပြားဝေးကွာကြပါစေနှလုံးစေဝိုင်းအေးချမ်းကြပါစေလို့ဆုတောင်းမေတ္တာပို့လိုက်ပါတယ်ကျမတို့ဒီလိုမင်္ဂလာရှိတဲ့အချိန်ခါမှာပြည်သူလူထုကိုနှုတ်ခွန်းဆက်ခွင့်ရတဲ့တွေ့လေးမေတ္တာမှဝန်တာပါတယ်ကျမတို့အခုမြေသားဒီမိုကရေစီအဖွဲချုပ်အစိုးရတက်ကနေပြီးတော့နှစ်တစ်ခုအချိန်ကာလမှာတာဝန်ယူရတာလည်းအတိတ်နှမိတ်ကောင်းတယ်လို့ကျမယူဆပါတယ် အတိတ်ကိုပြောင်းတဲ့အချိန်မှာကောင်းမွန်တဲ့တည်ဆောက်မှုတွေကိုကျမတို့တိဆောက်တဲ့အချိန်ကာလမှလို့အတိတ်မြင့်မြင့်ကောင်းတယ်လို့ဆိုလိုတာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရဆိုတဲ့အတုံးနှုံးကိုလည်းကျမအ되ပဲနည်းနည်းလေးရှင်းပြခြင်းပါတယ်ဒီဟာအမျိုးသားဒီမိုကရေစီပါတီအစိုးရအဖွဲ့ချုပ်အပါတီရာနေပြီးတော့စိုးမိုးတယ်အာဏာယူတယ်အုတ်ချုပ်ပိုင်ခွင့်ကိုရယူတယ်ဆိုတဲ့အ되ပဲပြောတာမှမဟုတ်ပါဘူးကျမပြောခြင်းတဲ့အ되ပဲဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နေနဲ့ ဟူကပွဲမတိုင်းမီကပြည်သူလူထုကိုတင်ပြခဲ့တဲ့မူဝါဒတွေအပေါ်မှာအခြေခံပြီးတော့စောက်တီမဲအုပ်ချုပ်မှုစနစ်မျိုးဖြစ်တယ်လို့ကျမပြောချင်တာပါ။တာဝန်ယူမယ်ဆိုတဲ့အတဲ့ပင်လည်းပြောချင်တာပါ။ဒီတော့တာဝန်ယူမယ်ဆိုတဲ့အခါမှာကျမတို့အဖွဲ့ချုပ်ကသတ်မှတ်ထားတဲ့မူတွေအရအခြေခံမူတွေအရတာဝန်ယူမှာပါ။ဒီအခြေခံမူများဟာအာလုံးသိတဲ့အတိုင်းပဲမြို့သားရင်ကြားစစ်ရည်ပြည်တွင်ရင်ချမ်းရည်တရားဥပဒေစိုးမိုးရည်ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရည် ဒီမိုကရေစီစနစ်ရှင်းတမ်းပြီးတော့အမြင့်တွယ်အောင်လို့လူရည်တို့ဖြစ်ပါတယ်။အရေးကြီးဆုံးကတော့မျိုးသားရင်ကြားစစ်ရေးပဲ။နိုင်ငံတနေနိုင်ငံဟာတိုးတက်ဖို့ချမ်းသာဖို့ solution လုပ်ရှိရင်ညီညွတ်မှုဟာအင်ပါမာအရေးကြီးပါတယ်။ကျမတို့ဒါကြောင့်မလို့ဒီအဆိုအားမျိုးသားရင်ကြားစစ်ရေးဥတည်တဲ့အဆိုရလို့ပြောတဲ့အခါမှာကျမတို့ပါတီကိုထောက်ခံမဲပေးခဲ့တဲ့ပြည်သူလူထုအအတွက်တည်းမဟုတ်ဘူး။ ကျမတို့ကိုမဲမပေးမထောက်ခံတဲ့ပြည်သူတွေအတွက်လဲဒီအစိုးရဟာတာဝန်ယူမှပါလို့ကျမရှင်းရှင်းလင်းလင်းပြောချင်ပါတယ်။ကြ้อသာရင်တာခွဲကြမှာမဟုတ်ပါဘူး။ဒီမိုကရေစီရပြည်သူလူထုကရွေးချယ်လို့တက်လာတဲ့အစိုးရဆိုတာဟာလူတိုင်းအတွက်နိုင်ငံသူနိုင်ငံသားများအလုံးအတွက်တာဝန်ယူရမှာပါ။အလုံးကိုမျက်မြတတ်တာမေတ္တာစေတနာနဲ့ဆက်ဆံရမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့ဟာအမျိုးသားရင်ကြားစေ့အေကိုအင်တာမလေးထားပါတယ်။ ဒီလိုလေသပိလှူဆောင်တဲ့နေရာမှာပြည်သူပြည်သားများအားလုံးအားလဲပါဝင်ပြည့်တော်ကျမတို့ကိုပံ့ပိုးမြဲလို့ကျမတို့မျှော်လင့်ပါတယ်။ကျမတို့နိုင်ငံမှာတရားဥပဒေစိုးမိုးရရှိစေခြင်းနဲ့ဆိုတာဟာနိုင်ငံသူနိုင်ငံသားများအားလုံးဟာတရားဥပဒေရဲ့ကာကွယ်မှုအောက်မှာလုံလုံခြုံခြုံနေနိုင်ခြင်းကိုကျမတို့ဥတည်ရာကိုပြောတာပါ။တရားဥပဒေဆိုတာဟာတရားမျှတအမယ်ကောင်းမှုနဲ့ တရားမှုရှိနိုင်တဲ့ဥပဒေရှင်းရမှာဖြစ်ပါတယ်။ဒီမားတို့တရားစီရင်မန္တန်ကြီးဟာတဲ့မှတ်ဖို့တိရောက်ဖို့အင်မတန်မှအရေးကြီးပါတယ်။တရားစီရင်ရေးနဲ့ပတ်သက်လို့ဆိုလို့ရှိရင်တရားမျှတမှုရှိရမယ်။တရားမျှတမှုရှိရမယ်။နိုင်ငံတကာကလက်ခံထားတဲ့စံနှုန်းတွေနဲ့ကိုက်ညီရမယ်။တရားမျှတမှုဆိုတာဟာမျှတတဲ့တရားစီရင်ခြင်းဆိုတာဟာအဆိုးရှိပါတယ်။လုံယုံတင်နဲ့မပြီးဘူး။ လုပ်ပါလေဆိုတော့ထင်ရှားရမယ်တရားမြတ်တယုံနဲ့မလုံးလောက်ဘူးတရားမြတ်တဲ့ချင်းရှိပါတယ်ဆိုတာထင်သာမြင်သာဖြစ်ရပါလိမ့်မယ်အဲ့ဒါတော့အခြေခံတစ်ခုပါပဲနောက်တစ်ခုကတရားဥပဒေဆိုမိုးကြီးအတွက်အင်တာအရေးကြီးတဲ့မူတစ်ခုကတော့မြည်သူမဆိုအပြစ်ရှိတယ်ဆိုတာကိုခိုင်လုံတဲ့သက်သေအထောက်အထားမရှိလို့ရှိလို့ရှင်အပြစ်မဲလို့သတ်မှတ်ပါပါလိမ့်မယ်ဒါဟာတရားဥပဒေရဲ့အခြေခံလို့အတည်တံ့မှုတစ်ခုရှိပါတယ် အဖြစ်ရှိတဲ့လူများပင်လျင်တရားဥပဒေအရာစင်ရင်တဲ့အခါမှာတရားဥပဒေထိရောက်မှုကိုအကျဉ်းနာဂယုနာနဲ့ပျောပြောင်းအောင်လုပ်ရမယ်ဆိုတဲ့အဆိုလည်းရှိပါတယ်ဒီလိုအကျဉ်းနာဂယုနာနဲ့တရားဥပဒေရဲ့ထိရောက်မှုကိုပျောပြောင်းအောင်လုပ်တဲ့ခြေလှမ်းတစ်ခုအနည်းငယ်လဲကျမတို့သမရာရေးရနေပြီးတော့ဒီနှစ်သိက္ခုအခါသမရာမှာလူငင်းချမ်းသာ ქვენ ကိစ္စတွေကိုလက်မှတ်ထိုးပြီးတော့သဘောတူခဲ့တာဖြစ်ပါ ကျမတို့တရားဥပဒေဆိုမိုးရေးဆိုတာဟာပြည်သူတွေကိုကာကွယ်ဖို့ပြည်သူတွေကိုစိတ်បိုင်းဆံရာយុက်បိုင်းဆံရာလုံခြုံမှုပေးဖို့ဖြစ်ပါတယ်ပြည်သူတွေကိုချုပ်ချယ်ဖို့မဟုတ်ပါဘူးဖိနှိပ်ဖို့မဟုတ်ပါဘူးတချို့တွေကဥပဒေဆိုရင်ကြောက်ကြပါတယ်ဥပဒေဆိုတာပြည်သူကိုဖိနှိပ်ဖို့လို့ထင်ကြပါတယ်ဒီလိုမဟုတ်ပါဘူးဆိုတာကျမအနေနဲ့ရှင်းလင်းပြီးတော့ပြောစီကြောက်ကြပါတယ်တရားဥပဒေဆိုမိုးရေးဆိုတာကျမတို့ပြည်သူညင်းကြရဲ့အတွက်လေအင်တာမအရေးကြီးပါတယ် ဒီအုပ်ရီဆူမိုးရင်မရှိဘဲနဲ့ကျမတို့ငင်းကြမ်းရေးကိုဆောက်တည်လို့မရပါဘူး။ငင်းကြမ်းရေးအကြောင်းပြောနေတဲ့တစ်ချိန်တည်းမှာကျမပြောကျင်တာဟာကျမတို့ဟာအရင်အစိုးရရဲ့လူရက်တွေအားလုံးကိုပြပယ်တဲ့စိတ်ဓာတ်မရှိပါဘူး။အကောင့်တွေလုတ်ခဲတာကိုကျမတို့တိမှပြုတ်ပါလေဒီ hari ပေါ်မှာဆက်ပြီးတော့ဆောက်တည်သွားပါမယ်။ဒါကြောင့်မလို့ပြည်တွင်းငင်းကြမ်းရေးနဲ့ပတ်သက်လို့အပြစ်ခတ်ရဆဲရေး စာတင်ပြီးတော့လုခဲ့တဲ့အတွက်ကျမတို့ဒါကိုအများကြီးတံပေါ်ထားပါလေ။ဒီအပြစ်ရခက်ရရစေးကြီးဟာပြီးမြောက်အောင်လို့အလုံးပါဝင်တဲ့အဖွဲ့အစည်းများပါဝင်အောင်လို့ကျမတို့ဆက်ပြီးတော့စ조사ပါမယ်။ဒီငိမ်းတိုင်းငိမ်းချမ်းရေးနေလာကများနေတဆင့်ကျမတို့နိုင်ငံသူနိုင်ငံသားများအလုံးလှူလာတောင်းတနေတဲ့စစ်မှန်တဲ့ Federal ဒီမိုကရေစီပြည်ထောင်စုတခုထူထောင်ဖို့အတွက်ကျမတို့ဆက်ပြီးတော့လုပ်သွားမှာဖြစ်ပါတယ်။ဒီလိုငိမ်းချမ်းရေးနဲ့ဂုဏ်ကပြောတဲ့ကျမတို့ရဲ့ စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်ရေးเนี่ยဟာအင်တာမ0000ကိုဆန့်ကျင်မှုရှိပါတယ်။ဒါကြောင့်ကျွန်မတို့ဟာဖွဲ့စည်းပုံအခြေခံဥပဒေပြင်ပြောင်းလဲရောလေလိုအပ်ပါတယ်။ဒီဖွဲ့စည်းပုံအခြေခံဥပဒေဟာတကယ်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတစ်ခုကိုပေါက်ပွားစေမဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုဖြစ်ဖို့လိုပါတယ်။ဒီလိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှု လုတ်တဲ့နေရာမှာကျမတို့ဟာပြည်သူလူထုကိုမထိခိုက်တဲ့နည်းတွေပဲကျမတို့သုံးပါမှာ။ကျမတို့ရဲ့နိုင်ငံရဲ့အရေးအမှုကိုထိခိုက်တဲ့နည်းတွေနဲ့ကျမတို့သုံးလုတ်လုတ်ဆောင်သွားမှာမဟုတ်ပါဘူး။ဒါကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အမြဲပဲကင်ဆွယ်ခဲ့တဲ့အမှုပါ။ပြည်သူမနာစေရပါဘူး။လုတ်ဆရာရှင့်ကျမတို့ရှေ့ရအနေခံရဆရာရှင့်ခံပါမယ်။အနာဂတ်ကနေကာဆရာရှင့်ကာပါမယ်။ပြည်သူလူထုကိုမထိခိုက်တဲ့နည်းတွေသာသုံးဆွဲပြီတော့ကျမတို့ရဲ့နိုင်ငံကိုမှန်ကန်တဲ့လမ်းပေါ်ကိုပို့ဖို့ဆိုတာဟာ ကျမတို့အခုအစိုးရတက်ခဲ့အိမ်ထောင်မှခိုင်မာတဲ့အခြေခံမူတစ်ခုဖြစ်ပါတယ်လို့ပြောပြရစီကျမတို့အခုနိုင်ငံတော်ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့စဉ်းစားတဲ့အခါမှာအရေးကြီးဆုံးအချက်တစ်ခုကဘာလဲဆိုတော့ဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံမူနံပါတ်၄မှာပါတဲ့အချက်ပါအဲ့ဒါတော့နိုင်ငံတော်ရဲ့အချုပ်အခြာအာဏာဟာနိုင်ငံသားများရှေ့မှာစင့်သက်တယ် နိုင်ငံတဝန်းလုံးမှာတည်ရှိတယ်။ဒါဟာဒီမိုကရေစီရဲ့အခြေခံမူပါပဲ။ဒါကိုကျမတို့လုံးဝလက်ခံတယ်။ဒါကိုလည်းကျမကြံ့သုံးသွားပါမယ်။နိုင်ငံသူနိုင်ငံသားတွေဟာအဓိကပါပဲ။နိုင်ငံသူနိုင်ငံသားများဟာပထမနိုင်ငံသူနိုင်ငံသားများဟာဒုတိယနိုင်ငံသူနိုင်ငံသားများဟာအဆုံးအထိပဲ။နိုင်ငံသူနိုင်ငံသားများအတွေ့နိုင်ငံကဖြစ်ရမယ်။နိုင်ငံဆိုတာဟာနိုင်ငံသူနိုင်ငံသားများမရှိလို့ရှင်အဖြစ်ပဲရှိပါဘူး။ နိုင်ငံသူနိုင်ငံသားများအတွက်အစိုးရအပြစ်ရပါလိမ့်မယ်။ဒီမိုကိုကျမတို့ဘယ်တော့မှလက်လွှတ်မှာမဟုတ်ပါဘူးဆိုတော့ကျမတို့ရဲ့ပြည်သူလူထုကိုဂရုပေးကျင်ပါမယ်။ကျမတို့နိုင်ငံဟာတဘာဝတရံသာတပစ္စည်းပေါးများတဲ့နိုင်ငံဖြစ်တယ်ဆိုပြီးတော့ဒီကဘာလုံကနေပြီးတော့ပြောကြပါရစေ။ဒါမို့နဲ့ဦးမလင်းလင်းပြောရင်ကျမဒါတော့တိတ်အလေးမထားပါဘူး။တကယ်အရေးကြီးတာကကျမတို့ရဲ့နိုင်ငံသူနိုင်ငံသားများရဲ့စွမ်းအားပါပဲ။ တယံဇာတာပစ္စည်းတွေမဟုတ်ပါဘူး။တဘာဝတယံတယံဇာတာပစ္စည်းတွေဆိုတာဒီနေ့တစ်ချိန်တစ်ခါမှာကုန်ခန်းသွားနိုင်ပါတယ်။နောက်ပြီးတော့ဒီကဘာကြီးมาလက်ကြည့်လိုက်လို့ရှိလို့ရှင်။အိမတန်သင်းငယ်ပြီးတော့တဘာဝတယံဇာတာပစ္စည်းမရှိတဲ့နိုင်กาမြားပင်ရှင်။အိမတန်မှာဩဇာလွှမ်းမိုးနေတယ်။စီပွားရေးအရာတိုးတက်မှုရှိနေတယ်ဆိုတာလေ။ဒတိယပြီမီကြာပါပါ။ဒါကြောင့်ကျမဟာကျမတို့ရဲ့ပြည်သူပြည်သားတွေကိုအားကိုးပါတယ်။ကျမတို့အဆိုးရအတွက်ရွေချက်တစ်ခုဟာ ပြည်သူပြည်သားများရဲ့စွန့်အင်တွေအရေးအချင်းတွေကိုညှင့်တင်ပြပို့ပါပဲပြည်သူပြည်သားများဟာနိုင်ငံဘုံမှာတစ္ဆာရှိပြီးတော့နိုင်ငံရဲ့တာဝန်ကိုကြည်ကြည်ပြွတ်ပြွတ်ထမ်းဆောင်နိုင်တဲ့နိုင်ငံသူနိုင်ငံသားများဖြစ်လာဖို့ကျွန်တော်တို့ကြိုးစားပါမယ်ကျွန်တော်တို့နိုင်ငံဟာစင်ခုံမှုအမျိုးမျိုးနဲ့ရင်ဆိုင်ရမှာပါဒီနိုင်ငံနည်းမှာပြုပြင်ပြောင်းလဲစရာတွေအများကြီးရှိပါတယ်ဒီအချိန်မှာဘာတွေပြုပြင်ပြောင်းလဲဖို့လိုလဲဆိုတာကျွန်မ တခုချင်းမပြောသွားချင်ပါဘူး။များလွန်းလို့ပြောလို့ဆုံးမမဟုတ်ပါဘူး။ကျွန်မကပိုပြီးအရေးကြီးတဲ့ကိစ္စတွေကဘာတွေလဲဆိုရတယ်ကျမတို့ပြည်သူပြည်သားတွေသိတယ်လို့ကျမယုံကြည်ပါတယ်။ကျမတို့ပြည်သူပြည်သားတွေရဲ့စင်ချင်းတုံတရားကိုယုံကြည်လို့ကျမဒီမိုကရေစီအတွက်ယုံကံခဲ့တာပါ။ကျမတို့ပြည်သူပြည်သားတွေကိုမယုံကြည်လို့ရှိလို့ရှင်ဒီမိုကရေစီကိုလည်းယုံကြည်စေအကြောင်းမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီမိုကရေစီဆိုတာပြည်သူတွေရဲ့အ ोच्च ချုပ်ရဲ့စနစ်ပါပဲ။ ပြည်သူတွေကိုတောင်းပိုးမထိုင်ပြည်သူတွေကိုမယုံကြည်လို့ရှင့်ဒီမိုကရေစီကိုထူတောင်းဖို့ဆိုတာဟာအိမက်မဲ့ဆရာတောင်းမှာမဟုတ်ပါဘူးကျမတို့ပြည်သူတွေကိုယုံကြည်တယ်လောက်ပြည်သူတွေ雅လဲပြန်ပြီးတော့တုံပြန်ပြီးတော့ကျမတို့ယုံယုံကြည်ကြည်နဲ့ဝန်းရံပြန်တော့ကူညီကြပါလို့ကျမအနေနဲ့လဲမြစ်တာရခန့်ချင်ပါတယ်အစိုးရအဖွဲ့တစ်ခုဆိုတာဟာနိုင်ငံကိုအောင်းမြင်းအောင်လို့နိုင်ငံကိုဖွင့်ပြိုးအောင်လို့တုတ်တက်အောင်လို့မလုပ်နိုင်ပါဘူးပြည်သူတွေပါလာမှဒီလုံငန်းနေဟာ အ ோம் မြေနှမဖြစ်ပါတယ်။ဒါကြောင့်ကျမတို့ပြည်သူပြည်သားများဟာတာဝင်တိစိတ်နဲ့အလုံးလက်တွဲပြီးတော့ဆောင်ရွက်မယ်ဆိုတဲ့တန်ဓေဌာန်ချပါလို့ကျမအနေနဲ့မြင့်တားရ ੱਖ ခင်နေပါတယ်။အခုအချိန်မှာကဘာကြီးอ่ะအနေနဲ့မြတ်တက်နေပါတယ်။ကျမတို့ကဒီတိုးတက်နေတဲ့ကဘာကြီးနဲ့မျှအောင်လိုက်ဖို့ဆိုတာဟာတခြားလူတွေလည်းပို့ပြီးတော့ကြိုးစားရမယ့်အချိန်နေရှိပါတယ်။ ဒုတိယကဘာစ်ပြည် गा စားတုန်းကဖိဖိကပြောခဲ့ပါတယ်။တခြားနိုင်ငံနေနေမိအောင်လို့ဆိုလို့ရှိရင်တခြားနိုင်ငံကြီးလှောင်နေတဲ့အချိန်မှာကျမတို့နိုင်ငံကပြေးပါပြေးပြီးလိုက်မှာမိမှာတဲ့။ဒါတောင်မှအနှစ်20လောက်ကြာမှမိမှာဆိုပြီးပြောခဲ့ပါတယ်။အခုလည်းကျမတို့အဲ့ဒီတုန်းကအချိန်အနေနဲ့တော့တိတ်ပြီးတော့မကွာဘူးလို့ပဲကျမမြင်ပါတယ်။ကျမတို့ကတခြားနိုင်ငံကြီးလှောင်နေတဲ့အချိန်မှာပြေးပြီးတော့အပင်ပန်းခံပြီးတော့လုံမသာလင်တခြားနိုင်ငံနေကကိုကျမတို့မိမှာဖြစ်ပါတယ်။ အဲ့တော့တခြားနိုင်ငံတွေကိုမိအောင်လို့လုတဲ့နေရမှာလေမှန်ကန်တဲ့နည်းတွေပဲကျမတို့တုံးကျင်ပါတယ်ကျမတို့နိုင်ငံကိုဟာကဘာအလဲမှာတင့်တယ်စေခြင်းနဲ့ဆိုတာကျမကရုပ်ပိုင်းဆိုင်ရအရာချမ်းသာမှုကိုတင်ပြောတာမှဟုတ်ပါဘူးကျမတို့ရဲ့နိုင်ငံလူနိုင်ငံသားများရဲ့အယေချင်းကိုကဘာ agnie ပြီတော့လေးစားအောင်လို့ကဘာ agnie ပြီတော့တံပိုးထားအောင်လို့လုတ်ခြင်းနဲ့စိတ်ဓာတ်အရာပြောတာဖြစ်ပါတယ်ကျမတို့နိုင်ငံ ကဘာလင်မှာတင့်တယ်တယ်ဆိုရင်ကျမတို့နိုင်ငံသူနိုင်ငံသားတွေဘယ်နိုင်ငံသွားသွားဒီမြန်မာနိုင်ငံကလာတဲ့နိုင်ငံသူနိုင်ငံနိုင်ငံသားတွေဟေးဆိုပြီးတော့ခေါင်းမော့ပြီးတော့ဂုဏ်ယူနိုင်တဲ့အဆင့်ကိုဖြစ်စေစ်ချင်ပါတယ်။အဲ့ဒါအတွက်ဆိုရင်အားလုံးအကြိုးစားရမှာပါ။ကျမတို့ပြည်သူပြည်သားတွေရဲ့ထောက်ခံမှုကိုတောင်းခံတဲ့အခါမှာဂတိကဝိတတွေလွယ်လွယ်နဲ့မပေးခဲ့ပါဘူး။လွယ်လွယ်နဲ့ကျမတို့နိုင်ငံဟာတွတ်တယ်မဲချမ်းသာမဲလို့ကျမတို့ဘယ်တော့မှမပြောခဲ့ပါဘူး။ ဒီလိုမပြောခဲ့တဲ့အကြောင်းဟာကျမတို့ကိုယ်ကျမတို့မယုံကြည်လို့လည်းမဟုတ်ဘူးပြည်သူပြည်သားတွေကိုမယုံကြည်လို့လည်းမဟုတ်ဘူးတာဝင်ဟာရဲ့လင်းနေမှုကိုကျမတို့သဘောပေါက်လို့ဖြစ်ပါတယ်တာဝင်ဆိုတာဟာအင်မတားမလင်းနေပါတယ်အင်မတားမကြီးမှပါတယ်နိုင်ငံတိုင်းနိုင်ငံရဲ့တာဝင်ဆိုတာအထူးလင်းနေတယ်အထူးအထူးကြီးမှပါတယ်ဒါကြောင့်မလို့ဒီတာဝင်နေထောင်ဆောင်တဲ့နေရာမှာဆိုလို့ရှိရင်လုတ်ဆရာတွေကများလုံးလို့ လွယ်လွယ်နဲ့ဒါလုတ်ပေးမယ်ဒါလေးတော့ဖြစ်စေမယ်ဆိုပြီးတော့ပေါ့ပေါ့နဲ့ جماعه တို့မပြောချင်ပါဘူးအလေးနဲ့ထားပြီးတော့ပြည်သူလူတို့ရဲ့ပါဝင်ပတ်သက်မှုနဲ့ جماعه တို့အောင်မြင်စေရမယ်လို့တော့ جماعه ပြောရရပါတယ်ပြည်သူပါလို့ရှိရင်ပြည်သူတကယ်ပဲထောက်ခံတယ်ပြည်သူကယုံကြည်မှုတကယ်ရှိတယ်ဆိုလို့ရှိရင် جماعه တို့မအောင်မြင်နိုင်တဲ့ကိစ္စဘာမှမရှိပါဘူးလို့ပြောပြပါစီကဘာကြီးနဲ့ရှင်ပြီးတော့ جماعه တို့က 조사하면 navigationItem 도핏어.주마루의 navigationItem 자예와다네빠텟르레비두리야티쩨마핏바레.주마루면아마마 navigationItem 하룰라예야생칼라그레야대가바롱네뜨며안오노니게바레.에리하주마루 navigationItem 어트인미타마고뉴시아케사도쿠핏케바레. 1948년1월에룰라예야생아카그레야주마루 navigationItem 하대바알레마 နိုင်ငံလေးလည်းဖြစ်ခဲ့တယ်စစ်အ뜨င်းမှာအင်တာမတ်ထိကိုက်အနေနာဂိတ်နင်းနာခံခဲ့ရတဲ့နိုင်ငံလေးလည်းဖြစ်ခဲ့တယ်သို့သောညလည်းကျမတို့ကဘာဝိုင်းပြီးလေးစားခဲ့ပါဖြစ်လို့လဲကျမတို့ဒုက္ခတွေအများကြီးကြီးရရာကျမတို့ပြည်သူလူထုရဲ့အယိတ်ချင်းဟာထွန်းတောက်ခဲ့တယ်ဒီလိုထွန်းတောက်နိုင်တဲ့အခြေအနေကိုပြန်ရောက်အောင်လို့ကျမတို့အားလုံးဝိုင်းကြိုးစားဖို့လိုပါတယ်ကျမတို့ ပဲလို무바ရရအခြေခံပဲလိုသဘောတရားတွေ ਨੇ ဆက်ပြီးတော့အရှိခྱི་ကိုသွားမလဲဆိုတာစဉ်းစားပါလိမ့်မယ်။ကျမတို့ရှောက်ရမယ်ခྱི་ဟာခྱི་လမ်းရှိပါလေ။နိုင်ငံတနိုင်ငံရဲ့အနာဂတ်ဆိုတာကဘာတည်တည်ရေပါပဲ။ခྱི་ကလည်းလွယ်မှာမဟုတ်ပါဘူး။ကျမတို့များစွာသောစင်ခုံမှုတွေကိုယဉ်ဆိုင်ရမှာပါ။အဲ့ဒီတော့ဒီစင်ခုံမှုတွေကိုဘယ်လိုယဉ်ဆိုင်မလဲ။ကျမတို့ရဲ့အစိုးရတက်ဟာအုပ်ချုပ် ရင်နဲ့ပတ်သက်လို့အင်မတမအွဲ့ကျုံနေတယ်ဆိုပြီးတော့တချို့ကနေပြီးတော့ဆိုရင်ကြပါတယ်အွဲ့ကျုံနေတာမှန်ပါတယ်ဒါပေမဲ့လေကျမတို့ဟာအွဲ့ကျုံရှိတဲ့ပုံကိုယ်လေးနဲ့အတူလက်တွဲပြီးတော့လုဖို့ဟာဝင်မလေးပါဘူးအရင်တုန်းကလုခဲ့တဲ့သူတွေမှလို့ပြက်ပြယ်တယ်ဆိုတာလေကျမတို့မရှိပါဘူးကျမတို့ဟာနိုင်ကအကိုအချိုးပြုတ်နိုင်မဲ့ပုံကိုယ်လေးမြည်သူကိုမစိုးလက်တွဲပြီးတော့ကျမတို့နဲ့ပါဝင်ပြီးတော့လှုပ်စီကြမှာပါ ဒါထကွာနဲ့58ခုနှစ်ရွေးကောက်ပွဲများပေါ့နော်မြန်မာနိုင်ငံလူ့လာရေးအတွက်ဥတီတဲ့ရွေးကောက်ပွဲများကျင်းပပြည်တဲ့အခါတော့ဖေဖေပြောခဲ့တဲ့အင်တာမတ်တိုးတောင်းပြီးတော့ရှင်းလင်းတဲ့စကားလေးတစ်ခုရှိပါတယ်ဒီနိုင်ငံကိုတဲ့မေတ္တာတ ਿਸ ္ဆာနဲ့အုပ်ချုပ်ပါမယ်တဲ့အဲ့တော့နိုင်ငံကိုမေတ္တာတ ਿਸ ္ဆာနဲ့အုပ်ချုပ်ပါမယ်ဆိုတဲ့အတဲ့ပဲကနိုင်ငံသူနိုင်ငံသားတွေအပေါ်မှာမေတ္တာထားပါမယ်နိုင်ငံအပေါ်မှာတ ਿਸ ္ဆာစောင့်ပါမယ် အဲ့တော့ဒီဟာအင်တမတ်တူတူတောင်းတောင်းနဲ့ဘယ်အဆိုး ਆ မဆူပြည်သူလူထုကိုလေးစားတဲ့ဘယ်အဆိုး ਆ မဆူပေးသင့်ဒီအသင့်နဲ့ဂရုဖြစ်ပါလေကျမတို့လည်းဒီအတိုင်းပဲဆက်ပြီးတော့လုပ်သွားခြင်းပါတယ်ပြည်သူပြည်သားတွေပေါ်မှာမြတ်တာထားပါမယ်နိုင်ငံပေါ်မှာတစ္ဆာဆောင်းပါမယ်အဲ့ဒီဟာနှစ်ခုပဲလုံနိုင်ပြီဆိုလို့ရှိလို့ရှိရင်ကျမတို့နိုင်ငံဟာအောင်မြင်မှုတည်ကြပါပါတယ်ဒီတော့ကျမအနေနဲ့ ညီ गों ုံချုပ်ဇကားလေးပြောရမယ်ဆိုလို့ရှင်။ကျမတို့အခုဒီချိန်ခါအနေနဲ့စပြီးတော့ကျမတို့ရဲ့နိုင်ငံရဲ့အနာဂတ်တခြားအောင်မြင်မှုအတွက်ကျမတို့ပြည်သူပြည်သားအားလုံးဟာမေတ္တာခြုံလို့လုံနိုင်ပါစေ။သစ္စာဆောင်လို့အောင်းနိုင်ပါစေလို့ကျမအနေနဲ့ဆုတောင်းမေတ္တာပို့လိုက်ပါတယ်။ကျေးဇူးတင်ပါ